မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Mavi Backbone ဆိုတဲ့ typing လေ့ကျင့်တဲ့ software လေးကျွန်တော်တို့ install ပြုလုပ်သွားပြီးဆိုတာနဲ့ကျွန်တော်တို့ဖြစ်လေဖြစ်ထားရှိတဲ့ပြဿနာလေးတွေကိုကျွန်တော်ကဒီသင်ခန်းစာလေးမှာဖြည့်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ typing software လေးကိုစီမှာမရှိသေးဘူး typing software လေးကိုကျွန်တော်တို့ install ပြုလုပ်ချင်တယ်ဆိုရင်ကျွန်တော်စီကို download လေးလာပြီးတော့မှ download ရပါတယ်အဲ့တော့ software လေးကျွန်တော်တို့ install ပြုလုပ်ပြီးသွားပြီဆိုတာနဲ့တချို့ဆက်လေးတွေမှာကျွန်တော်တို့ဒီ error လေးတွေတက်တယ်ပေါ့နော် error တွေကကျွန်တော်တို့ software ကိုဖွင့်ပြီးတော့အသုံးပြုလိုက်တဲ့အချိန်မှာ software ကကျွန်တော်တို့ဒီစာတွေကအပြည့်မပေါ်တဲ့ပြဿနာမျိုးတွေပြီးရင် software တွေကနေပြီးတော့ပြန်ထွက်လို့မရတဲ့ပြဿနာမျိုးတွေဒါတွေကျွန်တော်တို့တော်တော်များများလေးကြုံတွေ့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာကဒီရဲ့ပြဿနာတွေကိုကျွန်တော်တို့ဖြေရှင်းတဲ့နည်းလမ်းလေးရဲ့ဘာကြောင့်ဖြစ်တယ်ဆိုတာလေးတွေရဲ့ကိုကျွန်တော်ဒီသင်ခန်းစာလေးမှာပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့နမူနာအနေနဲ့ကျွန်တော်ဒီမှာ software လေးကိုဖွင့်ကြည့်လိုက်မယ်နော် Mavi Backbone ဆိုတဲ့ software လေး install တင်ထားတာရှိတယ်အဲ့တော့ဒီရဲ့ software လေးပေါ်မှာကျွန်တော်တို့ double click နှိပ်ပြီးတော့ software လေးကိုဖွင့်လိုက်တယ်အဲ့တော့ software လေးကိုဖွင့်လိုက်တာနဲ့သူက software ကိုဖွင့်လိုက်တဲ့အချိန်မှာစာတွေကကျွန်တော်တို့အပြည့်မပေါ်ဘူးပြီးရင်ကျွန်တော်တို့ဒီမှာကိုယ်အသုံးပြုလို့ရတယ်ကျွန်တော်တို့ဒီအသုံးပြုလို့မရဘူးပေါ့နော်ပြီးရင် software တွေကနေပြီးတော့ပြန်ထွက်ချင်တဲ့အခါမှာဆိုလဲကျွန်တော်တို့ဘယ်ကနေပြီးတော့ပြန်ထွက်ရမလဲဆိုတာကိုကျွန်တော်တို့မပါနေဘူးဖြစ်နေတယ်ဒါကကျွန်တော်တို့ဘာကြောင့်ဖြစ်ရလဲဆိုရင်ကိုယ့်ရဲ့ computer display ကိုယ့်ရဲ့ computer resolution နဲ့ကျွန်တော်တို့မကိုက်ညီတဲ့အတွက်ကျွန်တော်တို့ဒီဖြစ်တာမျိုးရှိတယ်နောက်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ကိုတင်ထားတဲ့ software version နဲ့ကိုတင်ထားတဲ့ Windows version နဲ့ကျွန်တော်တို့မကိုက်တဲ့အခါမျိုးမှာလည်းဒီရဲ့ပြဿနာမျိုးတွေကျွန်တော်တို့ဖြစ်တတ်ပါတယ်အဲ့တော့ဒါလေးတွေဖြည့်ရှင်းဖို့ရာအတွက်ဆိုရင်ကျွန်တော်တို့နီလန်လေးနှစ်ခုနဲ့ကျွန်တော်တို့ဖြည့်ရှင်းလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေဆက်ပြီးတော့ပြောပြပေးသွားပါမယ်ဒီမှာကျွန်တော်တို့ software တွေကနေပြီးတော့ကျွန်တော်တို့ပြန်ထွက်လို့မရတဲ့ပြဿနာစပြီးတော့ကြုံတွေ့နေရပြီအဲ့တော့ software တွေကနေပြီးတော့ပြန်ထွက်ချင်တယ်ဆိုရင်တော့ control ရဲ့ order ရဲ့ delete ရဲ့ကိုကျွန်တော်တို့တွဲပြီးတော့နှိပ်ပေးလိုက်မယ်keyboard ကနေပြီးတော့ control ရဲ့ order ရဲ့ delete ရဲ့တွဲနေလိုက်တယ်ဒီလိုပေါက်လေးကျလာပြီဆိုတာနဲ့ test manager ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးလိုက်မယ် test manager ထဲကိုရောက်သွားပြီဆိုတာနဲ့ process ဆိုတဲ့ထဲမှာကျွန်တော်တို့ run နေတဲ့ program တွေရှိတယ်အဲ့ထက်ကနေပြီးတော့ကျွန်တော်တို့ကိုပိတ်ချင်တဲ့ software လေးက Mavi Backbone Typing 20ဆိုတဲ့ software လေးကိုပိတ်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ software လေးပေါ်မှာဆက်လက်ပေးထားမယ်အောက်မှာ untest ဆိုတာလေးရှိပါတယ်ဒါလေးကိုကလစ်တစ်ချက်နှိပ်ပေးလိုက်တာနဲ့ software လေးကသူ့ကိုလိုပိတ်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ software တွေကနေပြီးတော့ပြန်ထွက်လို့မရတဲ့အခါမျိုးမှာဒီနီလန်လေးအတိုင်းထွက်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ကျွန်တော်တို့ control order delete ကိုနှိပ်ပြီးတော့ task manager ကနေပြီးတော့ပြန်ထွက်တဲ့နီလန်လေးက Mavi Backbone ဆိုတဲ့ software မှာမဟုတ်ဘူးတခြား software တွေလည်းကျွန်တော်တို့ဒီထွက်လို့မရတာမျိုးတွေရှေ့ဆက်ပြီးတော့သွားလို့မရတဲ့ပြဿနာမျိုးတွေဖြစ်နေရဆိုရင်ဒီရဲ့ test manager ဆိုတဲ့ထဲကနေပြီးတော့တစ်စစ်ကျွန်တော်တို့ပြန်ထွက်လို့ရမှာဖြစ်ပါတယ်အဲ့တော့အခုနောက်ထပ်ကျွန်တော်တို့ဒီမှာ software လေးကိုကျွန်တော်တို့ပုံမှန် normal တိုင်းအသုံးပြုလို့ရအောင်ပြန်လည်ဖြည့်ရှင်းလို့ရတဲ့နီလန်လေးနှစ်ခုကိုဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမနီလန်လေးကကျွန်တော်တို့ဘယ်ကနေပြီးတော့ပြုလို့ရလဲဆိုရင်ကျွန်တော်တို့ computer ရဲ့ setting ဆိုတဲ့အခန်းထဲကနေပြီးတော့သွားပြီးတော့ပြင်မှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ computer setting တွေကိုဝင်ဖို့ရာအတွက်အလွယ်တကူ keyboard shortcut နဲ့ပဲသွားလိုက်မယ် Windows logo နဲ့ I နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါမယ် keyboard ကနေပြီးတော့ Windows logo ရဲ့ I ကိုတွဲပြီးတော့နှိပ်လိုက်တာနဲ့ကျွန်တော်တို့ setting ဆိုတဲ့အခန်းထဲကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ setting ဆိုတဲ့အခန်းထဲမှာကျွန်တော်တို့ system ဆိုတာရှိတယ်ဒီထဲကို click တစ်ချက်နှိပ်ပြီးတော့ဝင်လိုက်မယ်ပြီးရင်တော့ display ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဒီရဲ့ display ဆိုတဲ့ထဲမှာကျွန်တော်တို့အောက်မှာ scale layout ဆိုတာရှိမယ်အဲ့ဒီ scale layout ဆိုတဲ့နေရာလေးမှာကျွန်တော်တို့အခုဒီမှာဆိုရင်သူက 1.5% ပြနေတယ်ပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ပုံမှန်အတိုင်းကျွန်တော်တို့ recommended ဆိုတာလေးကျွန်တော်တို့ပါတာကိုရွေးပေးရမှာဖြစ်ပါတယ်ဒီမှာကကျွန်တော်တို့တချို့ computer တွေမှာက 100% recommended ပေးတာရှိတယ်အခုလက်ရှိကျွန်တော်ရဲ့ computer မှာဆိုရင်တော့ 125% recommended ပေးထားတာရှိတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ computer တစ်လုံးနဲ့တစ်လုံးမတူညီတာဖြစ်တဲ့အတွက်နောက်မှာ recommended ဆိုတာပါတာလေးကိုပဲကျွန်တော်တို့ရွေးချယ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့အောက်မှာ display resolution ဆိုတာလေးရှိတယ်အဲ့တော့ဒီရဲ့ display resolution မှာဆိုလဲကျွန်တော်တို့အတူတူပဲcomputer တစ်လုံးနဲ့တစ်လုံးကကျွန်တော်တို့ screen resolution တွေကမတူညီတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာလေးမှာလည်းနောက်မှာ recommended ဆိုတာလေးပါတာကိုကျွန်တော်တို့ရွေးချယ်ပေးရမှာဖြစ်ပါတယ်တခြားကျွန်တော်တို့မသက်ဆိုင်တာတွေကျွန်တော်တို့ဝင်နေတယ်ဆိုရင်ကျွန်တော်တို့ computer screen ကြီးကအပြည့်မပေါ်တာမျိုးတွေကျွန်တော်တို့ကြုံတွေ့ရမယ်ဒီလိုအခါမျိုးတွေမှာဆိုရင်လည်းကျွန်တော်တို့ဒီနေရာလေးမှာလာပြီးတော့
ကျွန်တော်တို့ဒီမှာ recommended ဆိုတာလေးပါတာကိုကျွန်တော်တို့ရွေးချယ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ပြင်လိုက်လို့ဆိုရင်ကျွန်တော်တို့ software လေးကပုံမှန်အတိုင်းကျွန်တော်တို့အသုံးပြုလို့ရသွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ပထမဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့အခုဒီမှာကျွန်တော်တို့ဒီနေရာလေးမှာ 1-5% recommended ပါတာလေးကိုရွေးပေးလိုက်တယ်ပြီးရင်တော့ပြန်ထွက်လိုက်မယ်နောက်တစ်ခုကဒီမှာ software လေးကိုကျွန်တော်တို့ဒီမှာပြန်ပြီးတော့ဖွင့်ပြီးတော့စမ်းကြည့်လိုက်မယ် software လေးအပြည့်ပေါ်မပေါ်ကျွန်တော်တို့တစ်ချက်သိရအောင်လို့ပါအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ software ကအစောနောက်ကလိုမျိုးကျွန်တော်တို့စာတွေအပြည့်မပေါ်တဲ့ပြဿနာမျိုးမဖြစ်တော့ဘဲနဲ့ကျွန်တော်တို့ software လေးထဲမှာကျွန်တော်တို့စာတွေကအပြည့်ပေါ်တယ်ကျွန်တော်တို့ဒီမှာnew ဆိုပြီးကျွန်တော်တို့ပေးကြည့်လို့ရတယ်နာမည်လေးကိုကြိုက်တဲ့နာမည်ကျွန်တော်တို့ပေးကြည့်လို့ရတယ် okay နှိပ်ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်အဲဒီမှာကျွန်တော်တို့စာတွေကိုစပြီးတော့မှကိုဒီလက်ကွက်လေ့ကျင့်ဖို့ရအတွက်စာတွေကိုကျွန်တော်တို့ရေးကြည့်လို့ရသွားပြီပေါ့နော်အဲ့တော့ရေးပြီးသွားပြီဆိုရင်ပြန်ထွက်ချင်တာလည်းကျွန်တော်တို့ဒီမှာ home ဆိုတဲ့ထဲကနေပြန်ထွက်မယ် exit ဆိုတာလည်းကျွန်တော်တို့ပါလာပြီအစောနောက်ကဆိုရင်ကျွန်တော်တို့ exit ဆိုတာတွေလည်းကျွန်တော်တို့မပေါ်ဘူးပေါ့နော်အဲ့တော့အခုဒီမှာ exit ဆိုတာကနေထွက်မယ် yes ဆိုတာနဲ့နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ software လေးတွေကနေပြီးတော့လည်းပြန်ထွက်လို့ရသွားပြီsoftware ကိုလည်းကျွန်တော်တို့ပုံမှန်အတိုင်းပဲပြန်လည်ပြီးတော့မှအသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပထမဖြည့်ရှင်းလို့ရတဲ့နီလန်လေးတစ်ခုဖြစ်ပါတယ်နောက်ထပ်နံပါတ်1နီလန်လေးကကျွန်တော်တို့ပထမနီလန်အတိုင်းမဖြည့်ရှင်းခြင်းဘူးဆိုရင် software လေးပေါ်မှာ right click နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီထက်မှာ travel shoot ဆိုတာလေးကျွန်တော်တို့ပါတယ်ဒီရဲ့ travel shoot ဆိုတာလေးကို click တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီ travel shoot ကနေပြီးတော့တစ်ဆက် software လေးတွေကိုကျွန်တော်တို့ပြဿနာတွေကိုရှာခိုင်းလို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ travel shoot program ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်အဲ့တော့သူကဒီနေရာလေးမှာဆိုကျွန်တော်တို့တစ်ချက်ပြောပြပေးနေတယ်အဲ့တော့နံပါတ်1တစ်ချက်ကကျွန်တော်တို့ကိုယ့်ရဲ့ computer window နဲ့ကိုယ့်ရဲ့ computer မှာတင်သွင်းထားတဲ့ window version နဲ့တင်သွင်းထားတဲ့ software version နဲ့မကိုက်ညီတာလားဆိုပြီးတော့သူကမေးနေတယ်အဲ့တော့ဒီနေရာလေးမှာအမှန်ရှင်းလေးထည့်ပြီးတော့ next ဆိုတာနဲ့သွားလိုက်တယ်ဆိုရင်လည်းကျွန်တော်တို့အဲ့ဒီပြဿနာကိုကျွန်တော်တို့ဖြေရှင်းပြီးသားလေးဖြစ်သွားမယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ the program open does not display correctly ပေါ့နော်ကျွန်တော်တို့အစောနောက်ကပြုလုပ်ခဲ့တဲ့ပုံစံအတန်းလေးပဲပေါ့ကိုယ့်ရဲ့ computer screen display နဲ့ကျွန်တော်တို့ software နဲ့ကိုက်ညီမှုမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဖြစ်တာလားဆိုပြီးတော့လည်းကျွန်တော်တို့မေးပြီးတော့ next ကိုဆက်ပြီးတော့သွားလို့ရတယ်နောက်တစ်ခုကဒီမှာ the program require additional permission ပေါ့နော်ကျွန်တော်တို့ permission တွေပိတ်ထားတဲ့အတွက်ကြောင့်ဒီ software ကိုကျွန်တော်တို့ပုံမှန်အတိုင်းအသုံးပြုလို့မရနေတာလားဒါလေးတွေလည်းကျွန်တော်တို့လိုက်ပြီးတော့မှတစ်ခုချင်းစစ်ဆေးလို့ရသွားမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့ပထမနီလန်အတိုင်းကျွန်တော်တို့ပြုလုပ်ကြည့်လို့ကျွန်တော်တို့မရဘူးပုံမှန်အတိုင်းအသုံးပြုလို့မရသေးဘူးဆိုရင်ဒီရဲ့ travel shooter လေးကနေပြီးတော့တစ်ဆက်ကျွန်တော်တို့အမှန်ချက်လေးတွေထည့်ပြီးတော့မှကျွန်တော်တို့ next ဆိုတာလေးနဲ့ကျွန်တော်တို့ဆက်သွားလိုက်မယ်အခုဒီမှာကျွန်တော်ဒီမှာတစ်ချက်နမူနာအနေနဲ့သွားကြည့်လိုက်မယ်เนาะဒီမှာနံပါတ်1အချက်လေးတော့မဟုတ်တော့ဘူးကျွန်တော်ဒီအမှန်ချက်လေးဖြုတ်လိုက်မယ်ဒုတိယအချက်လေးကိုကျွန်တော်တို့ဒီမှာအမှန်ချက်လေးပေးပြီးတော့မှ next ဆိုတာလေးနဲ့ဆက်သွားပြမယ်ပြီးရင်ဒီမှာကျွန်တော်တို့ test the program ဆိုပြီးတော့မှသူက software လေးကိုစစ်ခိုင်းနေတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့စစ်ကြည့်လိုက်မယ်ပြီးရင်တော့ exit ဆက်ပြီးတော့ထွက်လိုက်မယ်ဒါကကျွန်တော်တို့ပြုပြင်ပြီးသားအခြေအနေဖြစ်တဲ့အတွက် software လေးကကောင်းမွန်နေတဲ့အခြေအနေလေးလျှောက်သွားတာအကယ်၍မရောက်သေးဘူးဆိုရင်လည်းကျွန်တော်တို့ဒီမှာ next ဆိုတာလေးနဲ့ဆက်သွားမယ်ဒီနေရာမှာကျွန်တော်တို့ကနောက်ထပ်မတူညီတဲ့ setting လေးတစ်ခုနဲ့ဒီ setting တော့မဟုတ်ဘူးနောက်ထပ် setting လေးတစ်ခုနဲ့ပြောင်းပြီးတော့မှစမ်းကြည့်မယ်ဆိုရင်လည်းစမ်းကြည့်လို့ရတယ်တကယ်လို့ဒါလေးကကျွန်တော်တို့မှန်သွားပြီဆိုရင်တော့ပုံမှန်အတိုင်းလည်းအသုံးပြုလို့ရသွားပြီဆိုရင်တော့ကျွန်တော်တို့ cancel နဲ့ထွက်လိုက်လို့ရသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရဲ့ Mavi Background ဆိုတဲ့ software လေး install မောင်းပြီးသွားပြီဆိုတာနဲ့ဒီပြဿနာလေးကလူတိုင်းဒီပါဖြစ်လေရှိတဲ့ပြဿနာလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်မဖြေရှင်းတတ်ဘူးဆိုရင်ကျွန်တော်တို့တော်တော်လေးတိုင်ပတ်ပါတယ်အဲ့တော့အခုပြပေးတဲ့နီလန်လေးတွေအတိုင်းကျွန်တော်တို့ကိုယ့်ရဲ့ software ကဘာကြောင့်ဖြစ်တယ်ဘာပြဿနာကြောင့် software ကိုပုံမှန်အတိုင်းအသုံးပြုလို့မရဘူးဆိုတာလေးတွေကိုကိုယ်ကိုယ်တိုင်ကျွန်တော်တို့ဖြေရှင်းတက်လောက်ပြီလို့တော့ကျွန်တော်ကထင်ပါတယ်ဒီနီလန်လေးနှစ်ခုအတိုင်းပဲကျွန်တော်လိုက်ပြီးတော့မှဖြေရှင်းကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်ဖြေရှင်းကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်လှမ်းပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်ဖြည့်ရှင်းတက်သွားပြီးကိုယ်လည်းအမှန်တကယ်ကိုယ့်ရဲ့ software လေးတွေကိုကိုယ်တိုင်ကိုင်တွယ်ဖြည့်ရှင်းတက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ D1 done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်တဲ့သင်ခန်းစာတွေကိုဘယ်သူကတော့အမှန်တကယ်လိုက်ပြီးတော့လက်တွေ့လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုလည်းကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ